လောက်ပဲချစ်တဲ့သူပဲဖြစ်ဖြစ်ချစ်တဲ့သူတွေနဲ့လည်းပဲတစ်သက်လုံးနေလို့ရမှာမဟုတ်သလိုမုန်းတဲ့သူတွေနဲ့လည်းပဲတစ်သက်လုံးတွဲနေမှာမဟုတ်ဆိုတော့လူသားအလုံးဒီဘုန်းကြီးတို့ကိုရီးယားဒကမာကြီးတယောက်ပြောသလိုပဋ္ဌာန်းဆက်အင်းညောင်းခေါ်တာပေါ့ကိုရီးယားလို့ဆိုရင်အင်းညောင်းပဲဗမာလို့ဆိုပဋ္ဌာန်းဆက်အင်းညောင်းကြီးအစောစောဥရိမာနတာတပည့်တို့ပဋ္ဌာန်းဆက်ရှိလို့ကြုံရတာဗျာဒီလိုပြောကြတာဘုန်းကြီးတို့အဲ့ဒါပြန်ပြီးတော့သူ့ကိုပြောပြအင်းညောင်းကြီးကနှုံကောရှိတဲကသွဲရအင်းညောင်းကသွဲစုအစ်တာပြောပြဟောပဋ္ဌာန်းဆက်ဆိုတာအချိန်တန်မှပဋ္ဌာန်းဆက်ကကြုံရတာဆုံရတာပြောလူတိုင်းတတ္တဝါတိုင်းပဋ္ဌာန်းဆက်တွေကြောင့်လာပြီးတော့တွေ့ကြဆုံကြတာဒါပေမဲ့အဲ့ဒီပဋ္ဌာန်းဆက်ဒီအချိန်တစ်ခုတော့လိုတယ်အချိန်တန်မှပဋ္ဌာန်းဆက်ဆိုတာကြုံရတာအချိန်မကြသေးလို့ရှိရင်တရက်ကွက်တဲ့နေအိမ်နီးနားချင်းနေလဲပဲဒီပဋ္ဌာန်းဆက်နဲ့အတူတွဲလို့မရတာလေအများကြီးရှိတယ်ဆိုတော့ဘလောက်ပဲဝေပရိသတ်ရဲ့ပဋ္ဌာန်းဆက်ပါလို့ရှိရင်စုံကြတာပဲကြုံကြတာပဲစုံပြီးရင်နောက်ပိုင်းမှာခွဲရတာပဲဆိုတော့တတ္တဝါတွေကမြတ်စွာဘုရားကတော့အနာမတ္တကတန်တရာမတော်ဘူးတဲ့အမျိုးဆိုတာမရှိဘူးလူတိုင်းတစ်ချိန်ချင်းမှာတော်ခဲ့ဘူးတာပဲအမျိုးတွေအဖေလည်းတော်ခဲ့ဘူးတဲ့အမေလည်းတော်ခဲ့ဘူးတဲ့ညီကိုမောင်နှမလည်းတော်ခဲ့ဘူးတာပဲအဲဆိုတော့တော်နေရတဲ့အမျိုးချင်းပြန်တွေ့တဲ့အခါမှာကောင်းတဲ့အမျိုးတွေနဲ့တွေ့ရသလိုမကောင်းတဲ့အမျိုးတွေနဲ့လည်းတွေ့ရမှာပဲစုံကြပြီဆိုရင်တော့ပရိသတ်ရဲ့အဲ့ဒီစုံကြီးရဲ့နောက်ွယ်မှာခွဲခွာခြင်းကလည်းပါတာဖြစ်တဲ့အတွက်ကြောင့်တွဲခြင်းရဲ့နောက်ပိုင်းမှာခွဲခြင်းတွေပါတာဆိုတော့တွဲနေတဲ့အခိုက်အတန့်လေးတွေမှာအခွဲကောင်းဖို့အရေးကြီးတာအခွဲကောင်းဖို့အရေးကြီးတာအမုန်းနဲ့မခွဲပဲနဲ့အပြုံးနဲ့ခွဲနိုင်အောင်မုန်းနာကဒေါသပြုံးနာကကုသိုလ်တရားမေတ္တာတရားတခါကျတော့မစုံနိုင်တော့ဘူးဆိုရင်သူကအပြစ်တွေများလေတဲ့အတွက်ကြောင့်အဲ့ဒီအပြစ်တွေထပ်ပြီးတော့မတိုးအောင်လမ်းခွဲလိုက်တာကောင်းတယ်လမ်းခွဲတာကောင်းတယ်တခါကျတော့လမ်းခွဲတဲ့အပိုင်းမှာလူတွေရဲ့သဘောကရှိနေတဲ့အခိုက်အတန့်မှာလည်းပဲတယောက်နဲ့တယောက်အကျိုးကျေးဇူးရှိနေတဲ့သူတွေရှိတယ်လို့မရှိတဲ့နောက်ပိုင်းမှာလည်းအကျိုးကျေးဇူးကရှိနေတာပဲပေါင်းတတ်မယ်ဆိုရင်လူတိုင်းဟာအကောင်းတွေကြီးပဲရှိတယ်ကိုယ့်အပေါ်မှာမူတည်တယ်ယူတတ်မယ်ဆိုရင်ကုသိုလ်ဖြစ်စရာတွေကြီးပဲမယူတတ်ရင်တော့အကုသိုလ်ဖြစ်စရာတွေ